နေမှာသူတို့စိတ်အာနာသိတယ်။မရှိတဲ့နေမှာစိတ်အာနာသိဘူး။အဲ့ဒီညောင်းပါပဲ။ဒီသားစုဝိုင်းဆုံတော့သမီးဝိုင်းမှာသမီးနေမနဲ့ပြောင်းမသွားနဲ့။နေတို့ပြစ်ခံရနိုင်မယ်လို့ဝိုင်းပြီးတော့ပြောကြတာပေါ့။ဝိုင်းပြောတဲ့အခါမှာသူသူကိုနိုင်ကွာလေ။ဖေးရဲ့သမီးတို့ကအကြောင်းကအမာကနေမဟုတ်ပါဘူး။အတေကနေပါ။အဲ့သမီးသွားလို့မသွားလို့မရဘူး။မျက်နှာသွားပြရမှာလေ။အဲ့နာတော့ပြည်ကိုနေသူတို့ခေါ်ရင်လည်းတမီးလိုက်ပါပါလိုက်ရလိုက်မှပြင်ပါလေအဲ့နောက်နေ့မနေ့လည်းကြာလာကြာထပ်ပြီးတော့တားတမီးနေတော့နေတော့ပြင်နေတယ်ဆိုတော့ဘာလဲသူတို့တော့ပြည်ရသေးတာပဲတမီးတို့အတိတ်ကနေလေတမီးတို့ဘာလို့အတိတ်မခံရရမလဲသူတို့တို့တော့အကြောင်းရောက်တော့အကြောင်းကအဲ့သူတို့တန်းကြုံနေဖြစ်နေတန်းစီနေတဲ့အချိန်မှာအကြောင်းကဘောင်းရောင်းနေလို့သူတို့ကဲဘုရုပ်ပုံကင်မဲ့ဘူးဘုရုပ်ပုံဘူးကင်မဲ့လဲမေးတဲ့အခါကျတော့ကင်မဲ့လူကမရှိကြဘူးမရှိတော့အဲ့ဒါသူကိုယ်တိုင်ပဲဘုရုပ်ပုံသားပုံသူကိုယ်တိုင်ပဲကင်ပြီးတော့အလန်နဲ့အလန်ကြီးသားနေတော့ခြေကျက်တော့ခြေကျက်သွားပြီးသူ့လူဖြေအားလန်းနဲ့ကုံတယ်လန်းတောက်မိဘရဲ့နီးလဲကြတယ်ကြအဲ့မှာသူတို့စပစ်တာစပစ်တဲ့အဖြစ်မှာသူတို့ပထမပိုင်းပစ်တာတော့အောက်ပိုင်းကိုဒူကောင်းအောက်ပိုင်းကိုပစ်တယ်တမီးကညာဘက်ခြေတစ်လုံးနဲ့ဘယ်ဘက်ပေါင်ကိုထိနိုင်ရောအဲ့မှာဒူးထောက်ရကြဒူးထောက်ရကြတော့လေတူးလက်ထဲမှာလေဘူရုပ်ပုံကင်ရတဲ့အတွက်သမီးကချားမပေါ့ဘူးတော့သူများတွေလို့ငိုးဝဲပဲနဲ့ဘူရုပ်ပုံတူဝဲလိုက်လို့ရှိရင်ဘူရုပ်ပုံကြောက်ရယ်ဘူရုပ်ပုံကြံ့ရယ်ငါတို့ကွက်ကြတယ်သူကငိုးဝဲပဲနဲ့နောက်တစ်ခါထပ်အပြစ်ကြတော့မှညာဘက်လက်မောင်းနေပေါ့ဘူးရှင်လည်းဟုတ်ပဲအဝင်းဝိုင်းအိုင်နာပါလေပဲသူတို့ကလည်းဖြစ်တော့ခိခဲ့ပြီးအကုန်လုံးသူ့နေခါမှာသူတို့လာခဲ့တဲ့ဟုတ်တယ်ကျေဆရာဝန်နေရနေတော့အဲလို့ခေါ်သေးုံပို့သေးုံပို့တော့သေးုံလည်းရောက်လည်းရောက်အဲသေးုံကနေတော့ဖုံးလာဖုံးလာတော့ဒီလိုမျိုးပဲဝင်းမော့အတက်ကိုပြီးနေလို့ရှိရင်အမြန်လုံးလိုက်လာပါတယ်အဲကျွန်တော်သေးုံလိုက်သွားတဲ့အခါမှာသေးုံမှာရှာတော့တတိဘုရားမှာတင်လာတယ်တတိဘုရားသွားရှာတော့တတိဘုရားမှာတွေ့အဲဒါနဲ့သမေချက်ကြီးပြန်ပြီးတော့မေးမယ်ဆိုရင်မေးတဲ့အခါကျတော့မှာအဲသူခွဲစိတ်ပြီးတဲ့ဆရာဝန်ကူလိုက်ကွာအားနဲ့ကျွန်တော်ကိုယ်ကခွဲပြေးလိုက်ပါတယ်ခွဲပြေးလိုက်တာပါတယ်တမီးကတတိဘုရားမှာရှိပါတယ်အဲ့ဒါအဲ့တတိဘုရားကိုပြန်သွားရှာပြန်သွားရှာတဲ့အခါကျတော့မှာအဲ့မှာဆရာမတွေကအမလို့လာရှာတာလေဝန်မော်ဦးလာရှာတာတော့ဝန်မော်ကဒီခန်းမှာမဟုတ်ပါဘူးအသေးတန်ခန်းထဲမှာရှိပါတယ်အဲ့ဒါအသေးတန်ခန်းထဲလိုက်ရှာလိုက်ရှာတော့မှာအဲ့မှာတမီးကိုတွေ့တွေ့တဲ့အခါဖေကိုလည်းတွေ့လည်းပြီးတော့သူလက်ရလှမ်းခေါ်ပြီးတော့သူ့ကိုပေးရတမီးကိုခွန့်လို့ပေးပါတယ်တမီးခွန့်တော့တမီးပါလုံးလို့လည်းဗါတယ်တမီးကဘီလို့ပြောကြတာနားမလည်ဘူးပြရပြရတာပါကျွန်တော်ဗါတယ်တမီးကပြောကြတာနားတော်လို့မှမဟုတ်ဘူးလို့တမီးကတိုင်းပြည်နဲ့လူမျိုးတွေတမီးကိုနည်းဖြစ်တောင်းဆိုပြီးတော့ဗါတယ်တမီးပြစ်မဟုတ်ပါဘူးအဲသူသူနည်းဖြစ်ပြီးတော့မင်းကြီးတဲ့ရကောင်အိုက်ဆရာမသူ့ကိုစောင့်ကြပြီးဆရာမလည်းပေါ့ဘူးသူကတကားပြောနေတဲ့အခါအချိန်ကြီးကအကုန်လုံးကတော့တိတိကျကျလာတာဒါနဲ့နောက်တရင်ပြန်လို့လာတဲ့အခါကျတော့သူကအဲဒီလက်ရလမ်းခေါ်လို့ဘေးရဲ့တမီးတို့သူတခုခုဖြစ်သွားခဲ့လို့ရှိရင်လည်းသူတို့တောင်းထားတဲ့စစ်မှန်တဲ့ဒီမိုကရေစီရမှာတမီးရဲ့အနေနဲ့ပေါ်ပြီးအမြတ်ဝီပေးနိုင်မယ်ဆိုတဲ့ကိရိယာကိုပေးနိုင်တာအဲ့မေးမေးတော့ပထမပိုင်းတော့ကိုယ်လည်းသာသမီရောတယ်ဆိုတော့ဒီမင်းတော့တွေ့သွားတာဟာနောက်တော့ကကိုယ့်ဘာကိုပြန်ဝင်နေပြီဟောသူကအတမီရတယ်ဒီလူလူကတူတောင်းဆိုသွားတာတိုက်ပွဲဝင်သွားတာလေကိုယ်လည်းအတိစိတ်တာဝင်လာကဲတမီတောင်းတဲ့ကိရိယာအဖြစ်ပေးပါလေပြောခဲ့တာသူကလည်းသူတောင်းခဲ့တဲ့ကိရိယာလေသူတို့တောင်းထားတဲ့စစ်မှန်တဲ့ဒီမိုကရေစီစစ်မှန်ရမှလားသူတို့တမိနံပဲခေါ်ပြီးအမြတ်ပေးဖို့ပြီးပါတယ်ပြောရတဲ့ကျွန်တော်လည်းနှစ်စဉ်နှစ်တိုင်းပါတယ်ဒီနေ့အချိန်ကြီးလည်းလုံးဝတမိအတွက်သူ့နံပဲခေါ်ပြီးအမြတ်ပေါ်အခုလာမယ့်24နှစ်ပြည့်မှလည်းအမြတ်လုံးဝမဝေးသေးပါဘူးဟာအဝင်းမော်ကြီးကဖတ်နေဦးဝင်းကြီးဖြစ်အမေကတော့ဒေါက်ခင်သေးဦးပေါ်တယ်သူတို့ညီကောင်မတော်က6ယောက်ခန့်ပါတမိကအကြီးဆုံးကြည့်တော့တမီးဖြစ်တမီးရဆိုရှင်1988ခုနှစ်ရေတော်ပုံမှာ19ရက်9လနေ့မှာရှေ့ဆုံးကနေတိုက်ပွဲဝင်သွားတဲ့အတွက်တမီးတွေအငြင်းတန်းဂုံယူပါတယ်သူ့အတွက်လည်းအလေးအငြင်းတန်းသူ့အတွက်ဘာပဲဖြစ်ဖြစ်ပေါ့နော်ငါတမီးလေးက
တိုင်းပြည်အတွက်အကုန်လုံးလုတ်သွားတဲ့အတွက်ပေါ့နော်အကုန်လုံးသူ့အတွက်ကိုအန်ဒီယာရင်ထဲမှာတိုက်လေလေအများအကုန်နေပါတယ်အခုဒီလိုလာတော့အန်ဒီရင်ထဲမှာဒီအတိုင်းမသိပေါ့နော်အဟောင်းကနေအသက်ဖြစ်တယ်မနေ့တနေ့ကလိုပဲအန်ဒီခံစားရတယ်သမီးကအများအသူ့အတွက်တနေ့မှလည်းမမြင်မရပါဘူးတနေ့မှလည်းဒါပေမဲ့အန်ဒီကပြန်ပြေးပါတယ်ဘာဖြစ်လို့ဆိုတော့အော်ငါသမီးကအတိုင်းပြည်အတွက်လုတ်လုတ်သွားတာပဲငါတို့ကသူ့အတွက်နောက်ကနေအန်ဒီတို့ကလည်းတတ်နိုင်လို့ရအများအပေးဆက်တယ်